တွေရပြောမယ်ဆိုလို့ရှိရင်ဟောပါဟိုဟာအငွေတန်းတုံးနဲ့ငွေချမ်းကြီးပေါ့နော်အဲအဲ့လားကြောင်းသွားတော့ချွေသေးတက်တဲ့ပြဿနာဖြစ်တာညီမငွေလည်းလုံးတက်နေသေးရတော့ညီမတက်နေမှာပဲဥစ္စာဒါကကဘာမှလုပ်မရဘူးကျန်နေကျွန်တော်တို့အခုချိန်မှာအဖြေရှာလို့မရတာတကယ်ရှာလို့ရတာအယောင်းဝယ်ကြောင့်လည်းမဟုတ်ဘူးအယောင်းဝယ်ကလည်းအလောက်မများဘူးပေါ့နော်ဟိုဖြစ်နေတာလည်းမဟုတ်ဘူးသွေသေးတာရှိတာတကယ်ရောင်းဝယ်ရှိလားဆိုလည်းမဟုတ်ဘူးဥမာဒီနေ့ဖြစ်တယ်တစ်စီးဒီနေ့ဒေါ်လာကြီးထားပါတော့ညီမငွေနယ်လုံးဒါ4000ကျော်လာတယ်ဟမ်အဲ့4000ကျော်တဲ့ဟာလည်းအခုဒီအပိုင်းအတွင်း4000တော်တော်လေးကိုကျွန်တော်ထက်ကျော်လာတယ်အတူကြော်လာတဲ့အမြဒီကနေပြီးတော့ဟိုကျွန်တော်တို့ကဟိုချိတ်ဆက်ပြီးတွက်ချက်ရဖြစ်တဲ့ကြောင့်ဟိုလေးတက်သွားတဲ့ပုံပဲဒီကငွေနိုင်ငံငွေရှားပါတဲ့ပြဿနာကြောင့်ဒီကပဲအဲ့ပြဿနာအဲ့ဒါကိုဖြေရှင်းနိုင်တယ်ဆိုရင်ငွေချင်းညာချင်းအရှူကြီးပြန်ကြအောင်အဲ့နောက်ပြီးတော့ကျိုးကျလည်းရင်းနှီးနှုံးမှုတွေပြန်ပြီးနောက်ထပ်သွားတယ်လည်းများတယ်အဲ့တော့နိုင်ငံငွေရှားပါလာတာပေါ့နော်အဲ့ဒါဆိုအဲ့ဒါကြောင့်ဟိုကျွန်တော်ပြောသလိုပဲဒီကဖြစ်ချင်တိုင်းဖြစ်နေတာအခုကဖြစ်ချင်တိုင်းဖြစ်နေလို့ပြောလို့ရတယ်နိုင်ငံညာရင်းနှီးမြှုပ်နှံတဲ့သူတွေပေါ့လေ။နောက်ဆုံးနဲ့အတွက်ကိုယ်ရဲ့စဉ်းစားမှုသိပြီ။ဒါကတော့နိုင်ငံညာဝင်ငွေကိုကဘယ်ရမှမရှိဘူး။အဲလိုရှိသမျှဝတ်တဲ့ဈေးကိုအမငွေတွေလက်ပြီးရိုက်ထုတ်ရတဲ့အတွက်ပုံငွေတန်မှုကလည်းနော်ပတ်တုံမရအောင်ကျွန်တော်တို့အံပွားကြဆင်းအဲ့ဒါလေးအလုံးချုပ်ပြီးတော့ဒီနေ့ဖော်ပြလိုက်ဖြစ်ပါတယ်။ကျောင်းတော့ရှိဝဲလုံးကတခုကတခုလုံးကပြိုကျနေတော့ပြိုကျနေပြီဆိုတာကငင်းငါးဆုံးမှုရလည်းပြတ်လာတယ်။နောက်ရင်းနှီးမြှုပ်နှံတွေလည်းထွက်ပေါ်သွားပြီ။သူစစ်ကောင်စီရဲ့အဲဘာနာရေးဝန်ထမ်းတွေကလည်းအဲဒီနေ့သူတို့ကိုယ်တိုင်ချုပ်လိုက်ရပြီပေါ့ဗျာ။အောင်းနိုင်မှုပါလို့ကျိုးစားမှဆံရုပ်တယ်ပေါ့အဲ့တော့ဆိုရကစီးပွားရေးတစ်ခုလုံးပြုံးပြုံးကျနေပြီထိမ့်နိုင်သိမ့်မရခြင်းမျိုးကြောက်သွားပြီလို့ခု FPNCC ကစီစီကကျွန်တော်စီးပွားရေးလုံးရှင်တစ်ခုကပြောတယ်အဲ့တော့ဒါ 3C ရဲ့အတွေ့ဖော်ပြချက်ပါပဲစစ်ကောင်စီကနိုင်ငံသားငွေကြေးကြီးနိုင်တာကတော့အချမ်းမြေနှမျိုးပေါ့နော်တကူကတော့တရားဇာတ်ပေါ့တဘောတောင်ငွေအပါဝင်တရားဇာတ်ကနေဝငွေရကြတယ်ဒါကတော့တဘောတောင်ငွေကတော့အခုချိန်ထိပုံမှန်ဖြစ်ပေမဲ့ဟိုကြာဆင်းလာနေရလေရှိနေတယ်ပေါ့နော်နောက်တကူကတော့ဒီကြောက်မြင့်နဲ့ရွှေပေါ့နော်တတ်တူတွေတော့ဒီအားမှာကြတော့သူပူကြီးကြလာနေတယ်အခုနောက်ပိုင်းတော့မြေရတနာပြပွဲတွေပါတယ်သူတို့ကြိုးစားပြီးတော့လုပ်မယ်လေဟိုယုံကြည်မှုယုံကြည်ခံမှုအားနေတဲ့အတွက်ကြောင့်သူတို့ဝေယူပါပြီးမဲ့လူတွေနေလာလို့ရောင်းတဲ့လူတွေကလည်းဟိုဒီဤတွင်ကသူတို့ ਨੇ ကြွိုက်ဤတို့တခြားလုပ်ငန်းရှင်တွေကလည်းဟိုစတိလောက်ပဲလုပ်နေရောပေါ့နော်တကယ်လည်းတွေ့ကြတော့ဟိုဒီထိုက်တာ ਨੇ အကွေရဖို့အားနေတယ်ပေါ့နော်ကုန်ကေကောင်းနေမရတဲ့ခါကျတော့အဲ့ခါကျတော့ဝင်ဝင်ကကြနေတာတည်ကြတယ်ဟုတ်ကဲ့နောက်တစ်ခါဟိုဒီလိုမျိုးကြောင်းဝေးတက်မိုးစတိုက်ကြတာကြောင့်အဲ့ဝင်ဝင်ဟိုကြဆင်းလာတဲ့အကြောင်းအရာရဲ့ကဟိုလုံငွေပဲရှိပြီးတော့ပုံငွေမရှိတာလည်းဖြစ်နေတယ်ပေါ့နောက်တစ်ခုကတော့သူတို့ရရနိုင်တဲ့ငွေကဟိုကုန်သွင်းကုန်ထုတ်ကလုပ်ငန်းတွေကနေရတဲ့ငွေပေါ့နော်ဒီကနေရတဲ့အခွန်ငွေတွေဒီကမှလည်းကြာနေရအောင်တွေ့ရမှာပေါ့နော်ဒီမော်ဒီဝင်နိုင်ထွက်နိုင်တာတွေရောဟိုဆန်ချင်းမျိုးမျိုးနဲ့ပေါ့နော်ခုနောက်ပိုင်းအဲလူလူပါတို့ကထပ်ပြီးတော့ပြောလာနေကြပြီဆိုတော့ခါကျတော့ဒီညီမပြည်ကနေကုန်နေကုန်စီဦးတန်းရောင်းဝယ်မှုကကြာလာတယ်တွေ့တယ်ပြောလို့ရပါတယ်အဲတော့ခြုံကြည့်ရရင်ဟိုတုံးငွေကပုံများပြီးတော့ကျတော့ဒီဝင်ဝင်ကနေနေတယ်ပေါ့နော်အဲ့ကမှသူတို့နေတဲ့ဟာသုံးတာတိုင်းပဲသူတို့လုံးဖြည့်ချင်းနိုင်တဲ့နီလန်ဖြစ်တဲ့အတိုင်းဟိုငွေစက်ကူရိုက်ထုတ်လာတယ်ပေါ့နော်ငွေစက်ကူရိုက်ထုတ်မှဆိုရင်ဒီ NLD လက်ထက်ဆိုရလက်ထက်မှာ5နှစ်တာမှရိုက်ထုတ်တာတဲ့အခုဟာကဒီနှစ်တွေထဲမှာ9ဆလောက်ပိုများနေပြီပေါ့နော်များလာလေဒီဒီမှာငွေကြီးများလာလေဒီဖောင်းပွားလာလေလေပဲဆိုတော့ပြတာပေါ့နော်ဒါကြောင့်လဲငွေဈေးဝင်းဒီနေ့တိုင်းနေ့တိုင်းစက်တိုက်ကြတာလေဟုတ်ကဲ့သူပြန်ပြင်းချင်းနိုင်ပဲလာလာဆိုတာကြောင့်သူကထုံးစံရတော့ငွေရစကူငွေတန်ဖိုးကြာစင်းမှုသည်ဟိုယုတ်တိအမြန်ဖြစ်သွားတတ်ပြီးတော့ပြီးရင်ဒါပြန်ငြိမ်သွားတတ်တယ်ဒါတော့တဘာဝပေါ့နော်အနည်းလေးပြန်ငြိမ်သွားအောင်လို့လုပ်နိုင်တတ်တယ်ဟိုသူတို့မှကြီးတဲ့အရင်ကြီးကိုထုတ်ပြီးရောင်းတာတော့ဒီလိုလီလန်းတဲ့ငြိမ်အောင်လုပ်လို့ရနိုင်တယ်
ဒါပေမဲ့အဲ့လိုညင်အောင်လုပ်ရင်လည်းပြန်တော့ဆွဲမတင်နိုင်တော့ဒါတိကြတယ်ပေါ့နော်ဒီတဲ့ပုံဖြစ်ရှင်းနိုင်မတော့ဟိုမလွယ်ပါဘူးအနောက်တစ်ခုကပြောတယ် face state ဆိုတော့ဒါတော့ပွင့်နေပြောရင်တော့ဟုတ်နေတယ်လို့ပြောရမှာပေါ့နော်အခုချိန်ကတော့တော့ကြောင့်ဟိုဒီတော့မှလည်းပဲရန်ကုန်မြို့လိုမြို့ကြီးမှာတော့မှတည်ငြိမ်မှုမရှိဘူးဟောကုန်းစီကုသမှုကလည်းရန်ကုန်နဲ့မန္တလေးနဲ့အခြားနေရာတွေလည်းမှန်မှန်ကန်ကန်ဟိုပို့တိုင်မှုတင်ပို့နိုင်မှုရောင်းချနိုင်မှုတွေလည်းခင်နေတယ်ခုမအရာကြီးမြောင်းလျှောက်မှတင်ပို့တာဒီဒီဘက်ကမြန်လန်းတဲ့ကွာလမ်းမကြီးကနေကုန်းကားလန်းနဲ့တင်ပို့တာဒီအရာလန်းကလည်းတို့ထိခိုက်နေပြီတော့ကျတော့ဒီသူပြည်လူတွေအေးကြသွားနေတိုင်းမှုကဒီတိုင်းတိုင်းမှုကလည်းမရှိတော့ဘူးဝေးရလဲအဲ့လိုမျိုးပေါ့တော့တန်ဖို့ကအရန်ကြာတယ်ပေါ့နော်အဲ့တော့အလုပ်ပေါင်းလိုက်တော့ပြည့်ပြည့်နေရလို့လည်းပြောရပြီလို့ယူရနိုင်ပါတယ်လောကောမီဒီယာရဲ့ဆက်လက်ရည်တည်နိုင်ဖို့ပြည်သက်တွေထောက်ပံ့ပေးမှာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့် Mizima TV YouTube Channel မှာမမဝူတင်ချက်ကိုဦးနှိုင်းကြောင်းလေးအသိပေးထိတ်ခေါ်လိုက်ပါစေ။